กูสติပြောတယ်လို့ဟုတ်調査နေပါတယ်လို့ဟုတ်နောက်20တော့မတော့အရန်ဟိုဒါမင်္ဂလာရှိတဲ့ဒါဟုတ်ဟုတ်ဟိုမြန်မီတရားနေလဲဒါပိတ်သက်တရားတွေ့ရတော့မဟုတ်ဆက်ပြီးတော့ပြီးတော့တွေ့ရမှာဟုတ်ကဲ့ဟုတ်ကျွန်တော်သူ့တစ်ခွန်းပဲပြောတယ်မင်္ဂလာရှိတော့မိမ့်ပါဆိုတကယ်မင်္ဂလာရှိတာပါဘလို့ပြောမလဲဟုတ်ဒီလိုပဲပေါ့နော်အချိန်အခါပဲပေါ့ဟိုကိုဒီအသက်ဒီအပိုင်းချာရောက်လာပြီဆိုတော့လေဒီတက်ဒီအရွယ် like ကိုလှုပ်တင်လှုပ်ထိုက်တဲ့ဥစ္စာကိုလှုပ်ရတာပေါ့ဟုတ်ဟုတ်ကဲ့ပါကိုတန်းတော့ဒါပေါ့ဒီမင်္ဂလာရှိတဲ့ဒါမင်းမဒါမျိုးသမီးတယောက်ဖြစ်အောင်ဘလို့မျိုးလေးတွေလည်းပေါ့ကိုဒီနေခဲ့ရတာမျိုးရှိတယ်အထီးကတော့ဖျားတရားများများပို့ပြီးလှုပ်ဖြစ်တယ်ပေါ့အလုတ်ကိုလည်းကယူဆိုင်ရဲ့ဟိုဘလူးဝဲဖြစ်သူများအလုတ်ကိုလက်ခံပြီးတော့မင်္ဂလာရှိအောင်လို့ဟိုသူတို့ခိုင်းတဲ့ဘောင်အတွင်းမှာပဲအားလုံးကုဘကတာဝန်ကြီးတဲ့ပြင်စေတနာထည့်ပြီးအလုတ်လှုပ်ရတာပေါ့လေဟုတ်ကိုဘလောက်ဒီဒါယုံကြည်မှုရှိလဲပေါ့ကိုယုံကြည်ပါတယ်ကိုကကိုအလုတ်ထဲမှာကိုဘလောက်ထိစိတ်ဝင်စားလဲကိုလှုပ်တဲ့လှုပ်ရပုံမှာမူတည်ပြီးတော့မှဒါကတော့အဖြေဆိုတာတစ်ချိန်ချိန်မှာအကုန်လုံးကဒီလိုပဲထွက်လာတာပဲနာမည်တစ်ခုအရောကိုစတီနဲ့ဒါတည်ပြီးတော့ဟုတ်ရိုက်ဖြစ်တယ်ပြန်တွေ့ကြပါဘောနော်ဟုတ်ဒါအရင်တော့တော့ဒါကိုစတီကဒါမန်နေဂျာဘောကဒါမထက်ကဒါဆက်ချက်တော့ဒါนี่แหละด่าเฉยขาเลยสรุปอู้ตะขาด่าตัวไดรเวอร์กูอ่ะด่าติ๊กซอกเปลี่ยนขึ้นตัวแล้วครับๆบลูนี่เปลี่ยนพี่แล้วด่าขันซ่าอ่ะเลยบลูขันซ่าอ่ะเลยสู่ทีไทม์มาเว้ยกูด่าအလုတ်လုတ်တဲ့အချိန်မှာအရင်တော့ကတော့ကိုဒီလိုမျိုးပဲကိုတိုင်းနားမှာသူရှိရဲ့ဆိုတော့ဘာမှတော့တိတ်ထွေထူးထူးမရှိပါဘူးအလုတ်ခုလုတ်တဲ့ခါမှာဒီခုအချိန်မှာတော့ကိုစိတ်ရပါဘောသူอ่ะဟုတ်ကိုကလေးလေးစားစားနဲ့အလုတ်ကိုလှုပ်အောင်ပါပဲပေါ့နော်ကျန်တဲ့ခန္ဓာတွေကတော့ဘာမှမရှိပါဘူး။ဟုတ်ကဲ့ပါဒါကိုတိုင်းအစီအစဉ်တော့ဒါကိုစတီကဒါသူ့ရဲ့ဒါမန်နေဂျာနဲ့အလားမှာအချိန်လောက်တာရှိခဲ့တာပေါ့ဒါမထက်လို့လည်းဒါနေ့တူကဒါတွေ့ရရလို့ဟုတ်ပြောလို့ရတယ်ဆိုတော့ဒါအာကိုတိုင်းကြီးကိုပြန်ပြီးတော့အဲ့လိုပေါ့ဒီကားရတတိယမိအပေါ့ဟုတ်တတိယမိအပေါ့ဟုတ်ဒါဘယ်လိုမျိုးလေးဒါတတိယမိလဲဒါကိုစတီရဲ့ဒါသူ့ရဲ့ဒါပြောဖို့ဆိုလို့ဒီနေ့အတူပေါ့ဟုတ်ဘောကိုတိုင်းကြီးကလည်းအလုတ်လောက်တာလေးလေးစားစားလှုပ်တယ်လေသူဆိုလဲအဲ့တော့အလုတ်လှုပ်တဲ့အခါမှာတော့အရင်တော့ဟိုပဲပြန်ပြီးရိုက်ခဲ့တာတွေကိုပြန်မြင်အောင်ဒီတတိယပေါ့ဟုတ်နှစ်ပညာလှုပ်ရှားမှုကကိုစတီနဲ့တန်မဏိနင်းစီရိုက်နေတာပါဟုတ်နောက်တကားကတော့ဟိုရာဇဝင်ကိုနဲ့ရိုက်တဲ့ကမပြီးသေးပေါ့ဒီကားပြီးတော့ချက်ချင်းမဲ့အခုနည်းနည်းကြံတဲ့ဥစ္စာပကံမှာတော့ရိုက်ဖို့ကြံနေတယ်ဟုတ်ဟုတ်ကဲ့ပါလားဆိုရိုက်ခွင်းဖိလင်လေးပေါ့လိုလေးကြံခံစားရလဲအလားလေးလည်းပြောပြပါဦးဗျာဟုတ်ဟဲ့ကွေးဖိလင်ကဘလို့ပြန်ခံစားရလဲဆိုအရင်တော့အထက်ကိုတော့ပူပူပြီးတော့မှဟိုကိုယ့်ရဲ့အားနှက်ချက်တွေကိုလည်းပြန်ဖြည့်ပြီးတော့အကောင်းဆုံးလှုပ်ဆောင်ပြီးတော့ပူပြီးကိုယ့်ကိုယ်ကိုဒီအလုတ်ထဲမှာပူ view site လာရလို့တော့ကိုယ့်ကိုသိရဟုတ်ဒါဆိုလက်ရှိဒါနှစ်ကားတစ်ပြိုင်တည်းရိုက်နေတာဆိုအခုရဒါတိုးဆောင်မှုအပေါ်ကိုယ်ကိုယ်တိုင်ပြိတက်တယောက်နေနေတာပြန်ကြည့်ဘလို့လေးဒါပြန်ပြီးတုံးသက်ခြင်းနဲ့ဇေယုတ်တွေကလည်းတကယ်ဒါ heavy ဟုတ်တယ်တကယ်ဇေယုတ်တွေပြင်းမှန်းနဲ့ဟုတ်ပြင်းမှန်းနဲ့ဆိုတာကတော့ဟိုအားလုံးကောင်းမှုအတွက်ပဲပေါ့နော်ကြည့်တဲ့သူလည်းကောင်းအောင်ကိုယ်လည်းဒီထက်ပိုပြီးကောင်းအောင်လို့ပေါ့အားလုံးအတွက်ကိုပိုပြီးကောင်းအောင်လို့တော့ကြီးဆိုင်ပြီးတော့ရရအောင်